Let's go. ဘလဖာပရိသတ်ကြီးရေမင်္ဂလာပါဒီနေ့မှာတော့ဆောင်းဝါဒီကြောင်မြောင်းကြက်ကွက်တစ်လန်းနဲ့ကိုရောက်ရှိနေရပဲဖြစ်ပါတယ်ဒီတစ်ခေါက်မှာတော့ဒီကြောင်မြောင်းကြက်ကွက်တစ်လန်းနဲ့မှာရှိနေတဲ့ street food လေးတွေကိုပတ်စံ2000နဲ့အစားအစာ10မျိုးကိုစားပြမှာပဲဖြစ်ပါတယ်ဒါကြောင့်ဒီ2000နဲ့အစားအစာ10မျိုးကဘာလေးဖြစ်မလဲဆိုတာဆောင်းနဲ့တူလိုက်ကြည့်လိုက်ရအောင် Let's go Let's go မလေးဒီကလေတာကိုယာကီကဘယ်လိုရောင်းတာလဲမသိဘူးဝဲထောင်းနေရပါမှာငါးလုံးပါပါတပွဲ1200ငါးလုံးပါတယ်โอเคတပွဲပေးအမအခုက2000နဲ့အခုပထမဦးဆုံးအနေနဲ့တာကိုယာကီ1200နဲ့လေကိုဝယ်စားရပဲဖြစ်ပါတယ်ပေါ့နော်နောက်တစ်ဆိုင်သွားအောင်နောက်တစ်ခုကလက်ဖက်ဦးလေးလက်ဖက်ဘယ်လိုရအောင်လဲမသိဘူး1500ပါ1500တပွဲဟုတ်လားဦးလေးဟုတ်1500ပါ1500လက်ဖက်ဆို1500ဟုတ်ကဲ့အဲ့လက်ဖက်တပူပေးပါနော်ဦးလေး1500တပူနေပေးမလားဟုတ်နေပေးပါရှင်လက်ဖက်1500တပွဲဝယ်နေတော့ခိုးပါမှာခေါင်းမပေါက်ဝယ်လားဦးလေးခေါင်းမပေါက်ဘယ်လိုရောင်းလဲခေါင်းမပေါက်လားလမ်းတရဲနော်လမ်းတရဲခေါင်းမပေါက်လဲတရဲခေါင်းမပေါက်ဘယ်လိုရောင်းလဲကျောင်းနဲ့900ဟုတ်ကျောင်းနဲ့ဝယ်ပေးပါဦးလေးလက်ဖက်1500နော်ဦးလေးဟုတ်ကဲ့ပါဒုတိယဆိုင်မြောင်းဖြစ်တဲ့လက်ဖက်က1500နဲ့ရပြီနော်ခေါင်းမောင်းရရကြည့်900နော်ဟုတ်မလေးမွေးနာပဲသုံးဆိုင်မြောက်ဒီလမ်းတရဲမုတ်လေးကို900ပဲပေးရအရန်တန်တယ်နော်နောက်တစ်ဆိုင်သွားမယ်နော်ဟမ်ကဲမုတ်ဆိုင်လေးမှစားမယ်အကိုရေကဲမုတ်လေးဟုတ်ရေကဲမုတ်လေးဘယ်လိုဘာရေကဲမုတ်လေးရလဲဒီမှာရေကဲမုတ်ဒီကောင်ကတော့အသီးအစ်စ်တွေဟာဒီစစ်တယ်မှာပြောစီရတော်ပဲအရန်ဒီအနက်ဒီဖြဲဒီอ๋ออะไรอ่ะตัว topping 5မျိုးဆိုတော့ဘယ်လိုမျိုးလဲဘယ်လို topping ထည့်อ่ะ topping ထည့်ရွေးอ่ะဒီပေါ်ကပါရဲ့ဟာဒီอ๋อပေါ်ကတော့ mash menu chili audio ပါရှိအဲ့အဲ့ကိုယ့်ဟာကိုရွေးရလားအဲ့ဟုတ်ကဲ့ခင်ဗျာอ๋อ5မျိုးอ่ะကျတော့ပါဝါးရွှေးကြမလို့2မျိုးဆိုရင်တော့2မျိုးဆိုရင်တော့ရွေးရတယ်5မျိုးဆိုရင် 3500 อ่ะ5မျိုးပဲတော့โอเคအဲ့ဆိုဒီ5မျိုးနဲ့တပွဲပေးပါအဲ့ဟုတ်ကဲ့ပါတည့်ရတိရှိရတော်ပဲတရတီးရှိရယ်စတော်ဘယ်ရီရှိရယ်ဆိုစတော်ဘယ်ရီစားမယ်ဟုတ်ဟုတ်ရပါတယ်ဒီကဲမုန်းလုံးနေတော့စားလိုက်မယ်နော်စားရင်နဲ့စောက်ဟုတ်စတော်ဘယ်ရီနှစ်နဲ့လောက်စားအသီးရပါပါတော့ပင်5မျိုးနဲ့ချစ်စရာလေးစားကြည့်စရာလေးခါပေါ်ဘလူးဘယ်ရီဆော့လေးနဲ့ဟင်းကျေးဇူးတော်ကိုရတာလုံးလည်းပြန်တော့ကောင်းတယ်တော်တော်ကောင်းနေချစ်စရာလေး
ဒီကမောက်လေးစားပြီးပြီခမောက်လေးစားပြီးပြီတစ်ဖက်လေးစားပြီးဆိုတော့နောက်တစ်ဆိုင်နေဆက်ပြီးတော့ကြည့်ရအောင်ဆက်မျိုးကြည့်အောင်စားမယ်နော်ဒီကမူလေးစားပြီးတော့ကွန်းတော့လေးသွားစားမယ်မကွန်းတော့လေးတွေလိုရောင်းလဲမကွန်းတော့လေးတွေက spicy ဆိုရင်1800ပါဒီလိုဆိုရင်1500ပါယင်းကြီး1800နဲ့1800အာလူ1800အဲ့ဆိုအာလူကွန်းတော့လေးတစ်ချောင်းပေးပါအာလူကွန်းတော့လေး spicy တို့မလိုက်ပါဘူး spicy တို့ပေးဟုတ် spicy တို့နဲ့ပါအော် spicy တို့ဟုတ်ကဲ့ဟုတ်ကျေးဇူးပါအမ2000ပါအမကျေးဇူးပါအမကွန်းတော့လေး spicy နဲ့ဖားမယ်ဆက်ကြည့်အာတားပေါင်းလေးရေဘယ်လိုရအောင်တစ်လုံး900အာတားပေါင်းတစ်လုံး900ဆိုတော့အမနှစ်လုံးပေးပါဒီကဖတ်ထုတ်ကြတော့ငါးခုတစ်ထောင်ဟောငါးခုတစ်ထောင်ငါကတို့ထောင်နေဒီအသားပေါက်တစ်ခုပဲเนาะဟုတ်ဟာဘယ်လောက်လဲမအလားကို1900ပါ1900ဟုတ်ကျေးဇူးပါမကျေးဇူးပါဖောက်ကုန်းလားအခုဒီမှာကတော့စောင်းတို့ဝယ်ထားတာ6မျိုးပေါ့နော်6မျိုးဝယ်စားထားရဆိုတော့လောဆယ်လက်တရာလည်းမနိုင်တော့ဘူးမနိုင်တော့ဒီ6မျိုးရှိတာဆိုတော့ဒီ6မျိုးအရင်ဒီမှာခဏထိုင်ပြီးစားလိုက်မယ်ပြီးတော့မှနောက်ထပ်ဆက်စားလိုက်မယ်သူကအစတေးစားအများတဲ့အချိန်မှာဒီလိုမျိုးအေးအေးလေးစားလိုက်တော့ဗစက်ထဲမှာ green နဲ့ရှင်းသွားအဲ့တော့အများကြီးဆက်စားလို့ရကိုဒီမှာဘာအေးရရလဲ။ဆိုရရလီမွန်ဒီရဆိုလီမွန်ဒီတစ်ခွက်ပေးပါ။ဟုတ်။ဒါဘယ်လောက်လဲ2000ဒါလီမွန်တီအေးလေးပါရင်းနှီးကိုအေးဝပဲအစောက6မျိုးလို့စားထားဘိုက်တီကအီဂျင်တို့ဖြစ်နေတာရင်းနှီးမှာအခုတော့လမ်းဝပြီအဲ့တော့ပိုရဲပစံလေးနဲ့ဆက်ဆွဲမယ်နောက်ထပ်3မျိုးအေးတောက်ပြီဆိုတော့ဒီကနေပြီးတော့ဝေဖာစားမယ်။ဘာဝေဖာစားရကောင်းမလဲမသိဘူး။မဟေ။မဒီမှာဘာဝေဖာလေးရလဲ။ချောကလက်ချောကလက်ဝေဖာဘယ်လိုရအောင်လဲ။တပွဲ2000။ချောကလက်ဝေဖာဒူးရီဝေဖာ။ဒူးရီဝေဖာဆိုရင်ဒူးရီဝေဖာ1000။ဒူးရီဝေဖာပဲ။ဒူးရီဝေဖာ။ရာတီစားဆိုတော့ဒူးရီတီအရသာလေးလည်းပါဒူးရီဝေဖာလေးနဲ့စားမယ်။เนาะดูเยอะเว้ยป่ะฉ่องเนี่ยเจซุบานี่โอเคป่ะดูเยอะผ่านได้ซ้ําดูพาลิก้าวหน่อยกระท่องซะตาเนี่ยมันอันตรายแล้วป่ะคือดูเยอะเว้ยผ่าซ้ําพี่ไว้ซะคือเป็นน้ําอึดเลยตัวซ้ําจริงအနီးေမင်္ဂလာပါအနီးပရက်ကဘလို့ရောင်းလဲနေတပွဲ900ပါအနီးတပွဲ900တမီးရလေ2000ပြည့်အောင်စားမှာမဟုတ် 3000 လောက်ထားပေးပါလားကျေးဇူးပါအော်ဟုတ်ပြည့်အောင်စားမှာဆိုလို့ဟုတ်ဟုတ်အနီးအဲ့ဆို3000တပွဲပေးနော်ဟုတ်တမီးခုကြော်နေတဲ့နေရာကြီးပါဟုတ်ဒီကြော်နေတဲ့နေရာပဲယူလိုက်ကျေးဇူးပါအနီး
အခုဒီမှာပြည့်ကြော်နေဆိုလို့ရှိရင်ကိုမျိုးဖြစ်နေပြီပတ်စံလက်ထက်မှာ3000လောက်ကျန်သေးရယ်ဆိုတော့နောက်ထပ်နောက်ဆုံးဆိုင်ဒီဇိုင်းကိုလောလောငငါစားလို့ရတယ်အဲတော့စောင်းလို့ပြည့်ကြော်ပြီးနောက်ထပ်ဘယ်ဆိုင်သွားပြီးစားအောင်လဲဆိုတာနောက်ဆုံးနေနဲ့လိုက်ကြည့်မယ်ကြော်လဲစားပြီးွားပြီဆိုတော့ဒီမှာ10ခုမြောက်နောက်ဆုံးအနေနဲ့ဒီအာလူကြော်လေးကိုစားမယ်ဦးလေးဒီအာလူကြော်လေးကဘယ်လိုရောင်းလဲတပွဲ2000ပါတပွဲ2000ကိုလေဒီဟာဘုံတော့မကြံတော့လို့1500စီထားပေးလို့ရလားရတယ်ရပါတယ်2000ပြည့်အောင်စားရတာမို့လို့နော်ကျေးဇူးပါဒီခါလေးစားရှင်လေလဲလို့ရစ်တက်လေဒီအာလူချော်ရလေဒါဒါကြောင့်ဘာဘောက်กว่าလဲဒါတော့ပြုတ်ချေပြီးကြော်တာတော့ဗောနော်ဟုတ်ပြုတ်ချေကြော်တော့ကိုသေးတို့နက်ကပ်ဗောနော်အော်ဟုတ်ကဲ့ရုပ်စာကြတော့အချောင်းကြော်ဗောပုံမှန်အချောင်းကြော်ဟုတ那收件的都弄了。结束吧，好嘞，好，结束吧。收件的阿鲁叫嘞呢。说，好嘛，你呢？ဒီကြက်ကွက်တဲ့လမ်းမှာရှိရတယ်။ကြောင်တော့ကြက်ကွက်တဲ့လမ်းမှာရှိနေ street food လေးတွေကိုတကယ်ပဲ2000နဲ့အစားအသောက်10မျိုးကိုရအောင်စားခဲ့ရပဲဖြစ်ပါတယ်။ဒါကြောင့်နောက်လာမယ့်တစ်ပတ်တည်မှာလည်းညီမ platform ပြည်သက်ကြီးကနေပြီးတော့ဘလို့အစားအစာလေးတွေကိုထပ်စားမလဲဆိုတာကိုစောင်းနေတူလိုက်ကြည့်ပြီးဖိတ်ခေါ်ရင်းနေပဲနှုတ်ဆက်လိုက်ပါရနော်။တတား